ထောင်သူမျိုးဆက်တန်ချက်အဖွဲ့သားတချို့ကိုထောင်ချတာဟာလွတ်လပ်စွာပြောဆိုခွင့်ဆိုတဲ့ဒီမိုကရေစီစံနှုန်းကိုချိုးဖောက်တာဖြစ်တယ်လို့နိုင်ငံရေးတက်ကြွလှုပ်ရှားသူတွေကဝေဖန်လိုက်ပါတယ်။ရန်နိုင်ဇော်ဝင်းသတင်းပေးပို့ထားပါတယ်ရှင်။တပ်မတော်ကိုပုတ်ခတ်တဲ့အတုံးတွေတုံးတယ်ဆိုပြီးထောင်သူမျိုးဆက်တန်ချက်အဖွဲ့သားတွေကိုတပ်မတော်ကနိုင်ငံတော်ကြီးကြီးပြည့်စုံမှုပုံမှန်900ကကြီးနဲ့တရားစွပ်စုခဲ့ပြီးအော်တိုဘလ30ရင်းနေမှာမြန်ကွေးမြို့နယ်တရားရုံးကအလုံးနဲ့ထောင်နဲ့တနည်းချမှတ်လိုက်ပါတယ်။ဒီလိုထောင်ချတာဟာလွတ်လပ်စွာပြောဆိုခွင့်ကိုထိခိုက်တယ်ဆိုပြီးလူခွင့်ရောက်ရှားသူတွေနဲ့နိုင်ငံရေးအသံဝင်ကဝေဖန်နေတာပါ။လူရဲ့ထုတ်ပေါ်ပြောဆိုခွင့်လွတ်လပ်စွာပြောဆိုခွင့်ကိုမရဘူးဆိုရင်ဒီမိုကရေစီစနစ်ကိုရှေ့ဆက်သွားမှာတော့ဒီမိုကရေစီစနစ်ကိုအောင်ကဖော်နေပါတယ်ပြောနေပါတယ်ဆိုတဲ့အစိုးရတွေကဒါမှမဟုတ်ဒီမိုကရေစီစနစ်ကိုပြောင်းနေတယ်ဆိုတဲ့အခုအစိုးရတွေကဟာဒါကဒီလိုစနစ်အမှန်မတော်တဲ့ပုံစံပေါင်းနေတယ်တောင်းလို့မျိုးဆက်အဖွဲ့ဝင်တွေကိုထောင်ချတဲ့ပေါ်ပြည်ပဆိုင်ရာလူရင်းစံတော်ခွင့်အဖွဲ့ AI လူခွေရေးစောက်ချီရေးအဖွဲ့ HRW ဆွေတင်တန်ရုံးကပြန်လုပ်ပေးဖို့တောင်းဆိုထားပါတယ်လက်ရှိမှာဗိုလ်ထောင်တရားဥပမာလည်းထောင်လို့မျိုးဆက်တန်ချက်အဖွဲ့ဝင်တွေတရားရင်ဆိုင်နေဆဲဖြစ်ပြီးတော့မူပင်ဖြာဝန်ဒေးရဲတို့မှာလည်းတရားရင်ဆိုင်ရအောင်ပါပါဒီကရွေးချယ်ပြီးတက်လာတယ်လို့ပြောတယ်အစိုးရလက်ထက်မှာဟိုဒီအကြောင်းသားတွေကိုဟိုဖမ်းတာတွေဟိုစီးတာတွေအဲ့ဒါဒီဖိနှိပ်တာတွေဒီမိုကရေစီအခြေခံအခွင့်အရေးတွေချိုးဖောက်ခံရတာပို့ပြီးတော့ဖြစ်လာတယ်ဟိုဒါမျိုးဒီနေ့တောင်းမှပဲဒီဘဂဒါရအဖွဲ့ချုပ်ဒုတိယဦးစားကိုဝေယံပြုမှုဖမ်းသွားတယ်ဆိုတော့ကြည့်ရတယ်ဟိုအဲ့လိုဖြစ်နေတာလေအကုန်လုံးကကျွန်တော်တို့ဒီမှာရှိနေတဲ့ဒီចောင်းသားတမကတွေအဲ့ဒါဒီចောင်းသားတွေပြည်သူတွေနောက်တွေအကုန်လုံးရဲ့ဒီမိုကရေစီအခြေခံအခွင့်အရေးတွေကိုချိုးဖောက်နေတယ်တောင်းလို့မျိုးစားတန်ကြားအဖွဲ့ဝင်9ဦးကိုပြီးခဲ့တဲ့အေဗီလာ10ရက်နေ့ကတန်ကြက်တီဆိုတဲ့စာသားတချို့ကတပ်မတော်ရဲ့ဂုံတိခါကိုထိခိုက်တယ်ဆိုပြီးရန်ကုန်တိုင်းစစ်ဌာနချုပ်ဒုဗိုလ်မှူးကြီးတန်းထွန်းမြက်ကတရားစွပ်စုခဲ့တာပါ2019ခုနှစ်ပထမ6လအတွင်းမှာ99ကာကြီး99ခါခွေးနဲ့တရားစွပ်စုခံရမှု71မှုရှိပြီးစုပေါင်း90ခုတရားစွပ်စုခံရတယ်လို့လွတ်လပ်စွာထုတ်ပေါ်ပြောဆိုခွင့်လှုပ်ရှားမှုအဖွဲ့အတန်ကထုတ်ပြန်ထားပါတယ်ကျွန်တော်ရန်နိုင်ဇော်ဝင်းပါမြန်မာနိုင်ငံရေးမှာစစ်တပ်ဆက်ရှိနေ